Hello, Mingla. Junandini is it? Tingazaro. How to pause TPC icon and reset app icon on the desktop? So, you know, the Tingazaro, you know, same app in Mala. How to pause this PC icon and reset the pin icon on the desktop the reset the pin at this PC level the desktop on my blue thing to your desk to my display reset the pin icon on desktop this PC displaying this PC icon on desktop desktop area the area desktop area ဖြစ်ပါတယ်ကျွန်တော်ဒီ desktop area မှာ visible ပဲနဲ့ this pc ကို desktop ပေါ်တင်ပြီးတော့သုံးဘယ်လိုသုံးပြရလဲဆိုတော့ကျွန်တော်ရှင်းပြပေးပါပါဒီနေရာလောက်ပေါ့ဒီ desktop ရဲ့နေရာလောက်ပေါ့မှာကျွန်တော် right click ကိုနှိပ်ရမယ်ပြီးရင် personal life ကိုဆက်ရေးရပါမယ်ဒီ thing ဆိုတဲ့ဟာအမောင်းနဲ့ click ရပါမယ်ဒီကမှာ desktop icon setting ကိုဆင်းနေရပါမယ်။နောက်တဲ့ desktop icon setting ပေါ်လာတဲ့ချိန်မှာကျွန်တော် computer ရဲ့ reset ကပြင်ရအခုအမှန်ချစ်ထည့်ပေးရပါမယ်။ပြီးသွားပြီဆိုရှင် okay နေလိုက်ပါ။ဒါဆိုချင်းကျွန်တော်ကဒီ reset ကပြင်နဲ့ this PC ရဲ့ desktop ပေါ်ကိုရောင်းနေတော့ကိုကျွန်တော်တို့မြင်ရပါမယ်။ this PC ဆိုတာကျွန်တော်တကားရှင်းပြတဲ့ကျွန်တော်ရဲ့ information storage drive ကိုဒီကွန်ပျူတာထဲမှာပေါ်ပြပေးပေးထားတာကိုမြင်နေရပါမှာဒီထဲမှာကျွန်တော်ဒီ folder တွေ file ကို relic ကိုပြင်ကွန်ပျူတာဖွင့်ပြီးတော့ရှာဖွေသုံးပြုလုပ်တာဖြစ်ပါတယ်။နောက်ပြီးတော့ recycling ဆိုတာအမိုက်ပို့ပဲဖြစ်ပါတယ်။ကျွန်တော်တို့ဘလို့ add data တွေကိုဖြည့်လိုက်တဲ့ဆိုရှင်ဒီမိုက်ပို့ထဲမှာအကုန်လုံးဒေတာတကယ်လို့လိုအပ်တယ်ဆိုရှင်ဒီမိုက်ပို့ထဲမှာရှိတဲ့ information ကိုပြန်ယူပြီးတော့ဒီ information ဆိုတာကျွန်တော်တို့ file လေး folder လေးကိုပြန်ယူပြီးတော့သူပြုလုပ်ရနိုင်တာပါကျွန်တော်ရှင်းပြတာဒီနားလည်းမလို့ထင်ပါတယ်အားလုံးပဲကျွန်တော်ကျေးဇူးတင်ပါတယ်ခင်ဗျာ